အင်္ဂနောတမရဦးသိန်းစိန်ရဲ့အေယဝရီတိုင်းလင်းမျက်နှာမျိုးခရီးစဉ်နဲ့ပတ်သက်လို့ဒေသခံတွေအမြင်အမျိုးမျိုးရှိနေပါတယ်ဒီသတင်းကိုအစိုးရပေးပို့ထားပါတယ်ရှင်ဒီခီးစဉ်ရဲ့ပထမနေ့အဖြစ်အင်ကပူမျိုးကိုရောက်ရှိခဲ့ချိန်မှာတော့အစိုးရဝန်ထမ်းတွေចောင်းသူចောင်းသားတွေနဲ့ပြည်ထောင်စုចန့်ခိုင်ရဲ့ဖွံ့ဖြိုးရေးပါတီဝင်တွေတော်တော်များများလာရောက်ကြိုဆိုခဲ့ကြပြီးဒုတိယနေ့လင်းမ
သမရဆိုတခါမှတွေးကြည့်မလာခဲ့ဘူးလေဒါလည်းအခုကလာတာမဟုတ်ပါဘူးဖြတ်သွားတာပါတော့ဖြတ်သွားတဲ့ဟာကိုပြည်သူတယောက်အနေနဲ့ဟိုကျိုးစိုးရမှာပေါ့နော်ဒီတာဝန်အနေနဲ့ကျိုးစိုးတယ်ဒါပေမဲ့ငါတို့ပြည်သူရဲ့သဘောထားရည်တည်မှုကတော့ဒီကျုပ်မှာရှိတယ်ဆိုတာကိုပြချင်လို့ဒီကျုပ်လမ်းကိုကင်တာပါတော့မြင်လာတော့သမရကြီးကခုလာတာရေဘေးတင်ပြည်သူတွေရှိနေရာကိုလာကြည့်တယ်ပေါ့ကျွန်တော်ကြားသိရပါတယ်ဒါပေမဲ့ရေဘေးတင်တဲ့အချိန်ကတလကျော်နှစ်လတော့ဖြစ်သွားပြီအချိန်မှာသမရကြီးတခါမှမရောက်ဘူးခုချိန်မှာလာတာတော့ကျွန်တော်အမြင်တော့ကျွန်တော်သုံးသက်ချက်အရာဆိုရင်တော့လာပြီးတော့မဲဆွယ်စည်းရုံနဲ့ကြောက်နေတာဘယ်လိုများပြောချင်လဲဆိုတော့အဲ့ဒီနေရာတော့ရေဘဲတက်ခွက်ရောက်နေတဲ့အချိန်မှာဒီသမဏကြီးရောက်လာပြီးတော့လူတို့လာကြည့်လို့ရှိရင်ပြည်သူလူထုကဘယ်လိုအနေအထားမှာရှိမယ်ဆိုတာသူသိပါတယ်အခုချိန်မှာလာလို့ကတော့ဘာလုပ်လို့ရမှာလဲဘာမှလည်းလုပ်လို့မရတော့ဘူးဒေါခင်ကြီးဒေါ်ဖော်ပရက်ရှင်ကလာပြီးတော့မှအဝတ်တွေပေးတယ်စာနေလှူတယ်ခေါဆွဲတွေလှူတယ်နောက်ဘာသာရေးတွေဘောင်းဆောင်လာပြီးတော့လှူကြပါတယ်အစိုးရလုံးဝလာတာမရှိပါဘူးရေဘေးတင်ကာလကိုနှစ်လကျော်ကျော်လွန်ခဲ့ပြီးမှရောက်ရှိလာခဲ့တဲ့ဒီခီးစဉ်မှာသမရာကြီးအနေနဲ့လေးမျက်နှာမျိုးနယ်တွေကရွှေဘိုစုပန်းတာကိုတွားရောက်ခဲ့ပြီးတာတမန်ပြုပြင်ထိန်းသိမ်းရေးနဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေကိုညွှန်ကြားခဲ့ပါတယ်။အရင်ကတော့ဒီခီးစဉ်မှာဒီတာတွေပြုပြင်ပေးပါမယ်။နောက်တစ်ခုကတာတမန်ပြုပြင်ရေးနဲ့ပတ်သက်ပြီးတော့လည်းပြည်သူလူထုကဝိုင်းဝန်းပြီးတော့ကိုကြီးဆောင်ရွက်ပေးဖို့လေလမ်းညမှာကြပါလေမိုးရသည့်ကာလအလုံးပွင့်လင်းရသည့်အရောက်မှာအယာဝရီတိုင်းဒေသကြီးအတွင်းကစုစုပေါင်း418မိုင်အရှည်ရှိတဲ့တာတမန်ပေါင်း12ခုကိုပြုပြင်ထိန်းသိမ်းရေးလုပ်ငန်းတွေလှုပ်ဆောင်ဖို့ပြင်ဆင်နေပါတယ်ကျွန်တော်ဆိုရပါ